နိုင်ငံတော်အတိုင်းအမြံပုဂ္ဂိုလ်ဒေါန်ဆန်းစုကြည်ကိုစစ်ကောင်စီဘက်ကတရားစွဲထားတဲ့အမှုတွေကိုဇွန်လ22ရက်ဒီကနေ့မှလည်းနေပြည်တော်ကအထူးတရားရုံးမှာဒုတိယနေ့အဖြစ်ဆက်လက်ဆက်ဆီးခဲ့ပါတယ်ဒီကနေ့ရုံးချိန်မှာဒေါန်ဆန်းစုကြည်နဲ့အတူနိုင်ငံတော်သမ္မတဦးဝင်းမြင့်နဲ့နေပြည်တော်ကောင်စီဥက္ကဋ္ဌဒေါက်တာမျိုးအောင်တို့အပေါ်နိုင်ငံတော်ညင်ဝတ်ပြပြမှုကိုပြက်ပြားအောင်လှုံ့ဆော်မှုပုံမှန်905ခွေအတွက်စစ်ကောင်စီဘက်ကတင်သွင်းတဲ့စာရွက်စာတမ်းတွေနဲ့ဓာတ်ပုံတက်သေးတွေကိုတင်ဖို့တင့်မတင့်ဒီကနေ့ရုံးချင်းမှာနှစ်ဖက်လျှောက်လဲချက်ရယူခဲ့ပြီးဒေါ်ဆန်းစုကြည်ကိုဆွဲဆိုထားတဲ့တဘာဝဘေးအန္တရာယ်စီမံခန့်ခွဲမှုဥပဒေပုံမှန်25အတွက်ကိုတော့တရလူပြတက်သေးတွေကိုဆက်လက်ဆက်ဆီးခဲ့ပါတယ်ပုံမှန်905ခအတွက်တင်သွင်းတဲ့စစ်ကောင်စီရဲ့တပ်သေးအပေါ်ဒေါ်ဆန်းစုကြည်တို့ဘက်ကကန့်ကွက်တာကြောင့်နှစ်ဖက်လျှောက်လဲချက်ရယူပြီးလာမယ့်အပတ်ရုံးချိန်မှာတပ်သေးတင်သွင်းမတင်သွင်းကြားဖြတ်အမိန့်ချမယ်လို့လည်းဒေါ်ဆန်းစုကြည်ရဲ့ရှေ့နေတူဖြစ်တဲ့ဦးသေးမောင်မောင်က RFA ကိုပြောပါတယ်ဟိုနမှုရှိတဲ့စီမှာတမှုကဆက်တယ်ပေါ့နော်ပထမတမနာကြီးနဲ့ဒေါက်တာမျိုးအောင်မှာပါတဲ့905ခကိုရတော့နှစ်ဖက်လျှောက်လဲကြားနာတာပေါ့လေအဲ့တော့ရှေ့ချိန်မှာတရားသူကြားပြီးပုံမှန်အမိန့်ချမယ်ပေါ့ကြပြမိချင်လို့ဟောတစ်ဖက်ကဒီတင်ပြတဲ့ဇာတ်စာတက်တကံတင်တဲ့ပေါ်ဒီဘက်ကကန့်ကွက်ထားတဲ့ပုံမှာကြပြမိချင်တက်ခံတင်ခံတင်ပါတယ်ဒေါ်ဆန်းစုကြည်ကတော့အရင်ယုံချင်းတွေကအတိုင်းပဲကျမ်းမာရေးလဲကောင်းမွန်ပြီးအမှုကိုစိတ်ဝင်တစားနဲ့အသေးအဖွဲကအစဂရုတစိုက်နဲ့နားထောင်တာကိုတွေ့ရတယ်လို့ဦးသေးမောင်မောင်ကဆိုပါတယ်နိုင်ငံတော်အတိုင်းမြင်ကပုဂ္ဂိုလ်ဒေါ်ဆန်းစုကြည်ကိုပို့ကုံသွင်းကုံဥပဒေပုံမှာရှေ့ဆက်သွယ်ရေးပုံမှန်69နိုင်ငံတော်ညီဝတ်ပြပြမှုကိုပြက်ပြားအောင်လှုံ့ဆော်မှုပုံမှန်905ခွေနိုင်ငံတော်တစ္ဆာဖောက်မှုနဲ့ပတ်သက်ပြီးတရင်ထိန်ချမှုပုံမှန်124ရဲ့ပုံမှန်ကွဲကကြီးဖြစ်တဲ့နိုင်ငံတော်အကြီးညိုဖျက်ဆီးမှုဘေးရန်ရဲ့စီမံခန့်ခွဲမှုဥပဒေပုံမှန်25အဂတိလိုက်စားမှုပုံမှန်55နဲ့ပုံမှန်63အပါအဝင်စုစုပေါင်းပုံမှန်9ခုနဲ့ဆွဲချက်တင်ထားတာဖြစ်ပါတယ်စုစုပေါင်းပုံမှန်9ခုနဲ့ဆွဲချက်တင်ထားတာဖြစ်တဲ့အတွေ့ရပ်ပေါင်း180အတွင်းအပြီးစစ်ဆေးနိုင်ဖို့အပတ်စဉ်တနင်္လာနေ့အင်္ဂါနေ့တိုင်းနေပြည်တော်စပူတီရီမြို့နယ်ကတီးသန့်တရားရုံးမှာစစ်ဆေးနေတာဖြစ်ပါတယ်။ဒေါ်ဆန်းစုကြည်နိုင်ငံတော်သမ္မတဦးဝင်းမြင့်တို့နဲ့အတူနေပြည်တော်မြို့တော်ဝန်ဖြစ်တဲ့နေပြည်တော်ကောင်စီဥက္ကဋ္ဌဒေါက်တာမျိုးအောင်ဒုတိယမြို့တော်ဝန်ဖြစ်တဲ့ဦးရဲမင်းဦးနဲ့နေပြည်တော်စီမံတရားရေးကော်မတီဝင်ဦးမင်းသူတို့၃ယောက်ကိုလည်းအဂတိလိုက်စားမှုတိုက်ဖြတ်ရေးဥပဒေပုံမှန်55ပုံမှန်63တို့နဲ့စစ်ကောင်စီကအမှုဖွင့်ထားပါတယ်။သူတို့၃ယောက်ကိုလည်းဖေဖော်ဝါရီလ၁ရက်စစ်တပ်အာဏာသိမ်းပြီးချိန်ကစပြီးနှစ်လအတွင်းမှာရက်အနည်းငယ်စီချားပြီးတော့စစ်ကောင်စီကဖမ်းဆီးထားတာဖြစ်ပါတယ်။ဒေါ်ဆန်းစုကြည်ကိုအာဏာသိမ်းတဲ့နေ့ကစတင်ဖမ်းဆီးပြီးကတည်းကအွန်လိုင်းဗီဒီယိုစနစ်နဲ့ပဲရုံးထုတ်ခဲ့ပြီးတဲ့နောက်မေလ24ရက်နေ့ကစလို့နေပြည်တော်ကောင်စီဝင်းတဲ့ကအထူးပြုလုပ်ထားတဲ့တည်ထောင်တရားရုံးမှာလူကိုယ်တိုင်ရုံးထုတ်စစ်ဆေးပြီးရှေ့နေတွင်နဲ့စတင်တွေ့ခွင့်ပေးခဲ့တာဖြစ်ပါတယ်။ဒေါ်ဆန်းစုကြည်ကိုဆွဲထားတဲ့အမှုတွေထဲကပို့ကုံသွင်းကုံဥပဒေပုံမှရှေ့အတွက်အမြင့်ဆုံးထောင်ဒဏ်3နှစ်ဆက်သွယ်ရေးပုံမှ69အတွက်အမြင့်ဆုံးထောင်ဒဏ်1နှစ်နိုင်ငံတော်ညီဝတ်ပြပြမှုကိုပြက်ပြားအောင်လှုပ်ဆော်မှုပုံမှ905ခအတွက်ကအမြင့်ဆုံးထောင်ဒဏ်2နှစ်နိုင်ငံတော်တစ္ဆာဖောက်မှုနဲ့ပတ်သက်ပြီးတရင်ထိန်ချမှုပုံမှ124ရက်ပုံမှခွဲကနိုင်ငံတော်အကြီးအကျယ်ပြည့်စုံမှုအတွက်ကအမြင့်ဆုံးထောင်ဒဏ်တသက်တကျွန်းဘေးရန်ရဲ့စီမံခန့်ခွဲမှုဥပဒေပုံမှ25အတွက်အမြင့်ဆုံးထောင်ဒဏ်3နှစ်အဂတိလိုက်စားမှုပုံမှ55အတွက်အမြင့်ဆုံးထောင်ဒဏ်15နှစ်နဲ့ပုံမှ63ကလည်းအမြင့်ဆုံးထောင်ဒဏ်15နှစ်ချမှတ်နိုင်တဲ့အတွက်ဒီအမှုတွေပုံမှတွေအလုံးကိုသာစစ်ကောင်စီကအမြင့်ဆုံးထောင်ဒဏ်တွေအပြစ်ပေးမယ်ဆိုရင်နိုင်ငံတော်အတိုင်းအမြံပုဂ္ဂိုလ်ဒေါ်ဆန်းစုကြည်ဟာစုစုပေါင်းထောင်ဒဏ်36နှစ်အပြင်တသက်တကျွန်းကိုပါကြာခံရဖို့ရှိနေပါတယ်။ကျွန်မအေးအေးမောမှာနော်ဝေးနိုင်ငံအော့စလိုမြို့ကနေသတင်းပေးပို့ခဲ့တာဖြစ်ပါတယ်ရှင်။